မန္တလေးမြို့ရဲ့အထင်ကရပွဲတော်တွေမှာတခုအပါအဝင်ဖြစ်တဲ့မန္တလေးတောင်ကြီးရှိကျောက်တော်ကြီးဖရာပွဲတော်ဟာအခုနှစ်မှာအချိန်တရ 35မြောက်အဖြစ်ကျင်းပမှာဖြစ်ပြီးစေတိုင်ငန်ချထားခြင်းတွေကိုအရင်နှစ်ကကန့်သက်ခဲ့တဲ့နေရာတွေမှာပါပြန်လည်ခွင့်ပြုချထားပေးနေတယ်လို့ဖရာကောဘကဖွဲ့ကနေသိရပါတယ် အရင်နှစ်တွေကတတထာနာပြန်လည်တိဆောက်ခြင်းလုပ်ငန်းတွေကြောင့်ဖရာအရှိဘက်မျက်နှာစာ66လမ်းတခြားမှာဈေးဆိုင်ငန်းတွေဖွင့်လှစ်တာကိုကန့်သက်ခဲ့ရကနေအခုနှစ်မှာတော့66လမ်းတခြားဖရာရှိမျက်နှာစာမှာပြန်လည်ခွင့်ပြုထားတယ်လို့ကျောက်တော်ကြီးဖရာကောဘကအဖွဲ့ရုံးဖွဲ့မှုဦးသိန်းစောကပြောပါတယ်။နောက်မဲ့မို့လဲခေါ်ရင်တော့ဒါအနောက်မြောက်တောင်ကိုလဲခေါ်တယ်နော်။ဒါအဲ့ဒီမှာဈေးဆိုင်ငန်း
်ဆိုတာဘာမှမသိဘူး။ငုံနေမရရောက်လာလို့နော်ငုံရပါလို့ငုံနိုင်ချုံလို့အဲ့ဆင်းမှာပဲရှိတယ်။နောက်ဘောသားလူလူပါညာပေါ့။ဒီနေ့မှာတော့အဲ့ရှိမှာအဲ့နေရာတွေမှာ platform ပေါ်မှာ quality တင်ပေးထားတယ်။ဆိုင်ကန်းနေသူတို့ပြန်ရင်တွေ့နေတယ်။အဲ့မှာဘာတွေရောက်နေလဲဆိုတော့ဖြာလို့ဆောင်းလို့ဘာလို့ရောက်အများကြီးတွေ့ပါလိမ့်မယ်နော်။သူတို့ရဲ့ရှိမှာလမ်းပေါ်မှာရောက်လာတော့အဲ့ဒါတော့ခဏပြောတယ်ကြံကြလေးနေ။ငုံရပါတယ်လို့ငုံနေမရတယ်လို့ဘာလို့ညာလို့ရှိတာပေါ့နော်။အဲ့အဲ့ဒါလေးပဲ။ဒီဘက်မှာဒီနေ့ကတိုးလာတယ်ဆိုတော့ဒီဘက်ကတရားကြီးအရှင်းလို့တဲ့လေမျက်နှာစာဆိုင်ကနေတော့ချက်တိုးလာအဲ့ဒါအောင်ထည့်ပဲဒါဟိုးအရင်တော့ကဘုရောကြီးမှာရှိခဲ့တဲ့ဟာကိုလည်းပြန်ပြီးအောင်လဲပေါ်နေသဘောပဲအရင်ငယ်တည်းကတော့ရှိခဲ့ပြီရှိခဲ့ပြီဒီကြားထဲမှာလေးလေးခုနပြောတဲ့သုံးလောက်နည်းနည်းရပ်သွားတယ်ဘာကြောင့်ကြာလဲဆိုတော့ဒီမှာဆောင်းမှုတွေနဲ့နေရာထက်ထဲပေါ့လေဒါကလမ်းရဲ့နေရာလဲပြီးတော့ဒီလမ်းလုံးလဲဖြစ်တယ်မိဘဝင်လဲဖြစ်တယ်နောက်ချက်ချလုံးလဲဖြစ်တယ်ဟုတ်လားပြန်ထိနေတော့ကိုယ်တော်လေဒီနေ့မှာလဲသာစီရတော့တရားတော်ပြီးတင်ပြပြီးညှိရပါတယ်။ဒါနားကိုရောက်ဖို့နောက်ကိုဆုဖို့ဘလို့ဆုရမလဲ။ဘလို့ချမ်းရမလဲ။အဲ့ဒီနေခြင်းနဲ့ပဲသူကအုံလုပ်ပေးထားတာ။လက်ရှိမှာဖျားနဲ့တက်ဆိုင်တဲ့ area အတွင်းဈေးဆိုင်ငန်းအရေးအတွက်400ချောရှိကဈေးဆိုင်ငန်းလေလံကရရှိငွေ7,450ရရှိခဲ့ပြီးရေချိုးကန်းနဲ့တန့်စင်ငန်းမှလေလံ70သိန်းလျှက်စင်မီလေလံမှ7,300နဲ့ရင်းရနာကလေလံမှ7,120ရရှိခဲ့တယ်လို့သိရပါဗျ။ဖျားပွဲတော်ကိုဆယ်ရတာကျင်းပမှာဖြစ်တာကြောင့်ပြောပွဲရွှင်ပွဲအဖြစ်ချင်းဝိုင်းတွေအခန့်ဖျော်ပြခြင်းနဲ့အတူပထမ9ညတာမှာစွမ်းစာနီဇက်အဖွဲ့ကဖျော်ပြမှာဖြစ်ပါတယ်။ကြံ၄ရက်မှာကြီးကျင်ပွဲအဖြစ်အခမဲ့လာရောက်ကြည့်ရှုနိုင်တဲ့မန္တလေးဇက်အဖွဲ့2ဖွဲ့မှဖျော်ပြသွားဖို့ရှိတယ်လို့သိရပါတယ်။ဖျားပွဲတော်စွန်းလောင်းလူပွဲကိုတရင်ကျော့လာပြေကျော်3ရက်နေ့မှာ၄ပြင်၄ရက်မှာပင့်တန်ကအပါ1160ကိုစွန့်ကတ်လူချင်းပြုလုပ်သွားမှာဖြစ်ပါတယ်။ကျောက်တော်ကြီးဖျားပွဲတော်ဟာတရင်ကျွချိန်ကျင်းပတဲ့ပွဲတော်တစ်ခုဖြစ်တာနဲ့အညီဖျားပွဲတော်ကိုမန္တလေးမြို့နယ်အနီးမှာရှိတဲ့မဒရာပသိမ်ကြီးစားတဲ့မြို့တွေကညအိတ်လာရောက်တဲ့ဧည့်သည်တွေရှိတာကြောင့်ပွဲတော်ရဲ့အတွင်အဝေးလာဧည့်သည်တွေနေထိုင်တဲခိုနိုင်ဖို့သူတမဇယက်တန်းတွင်နားနေနိုင်ဖို့အတွက်ရှေးဟောင်းသူတေသနာဦးစီးဌာနနဲ့ညီနိုင်ကဆောင်ရွက်ပေးထားတယ်လို့သိရပါဗျ။